အေးမြကြည်နေတဲ့ခံစားမှုအသက်ကြိုက်တယ်ညောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတုတ်ခုငါးချိန်မြောက်ပြုလုပ်တဲ့အစိမ်းအောင်စီးပွားရေးနဲ့အစိမ်းအောင်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာဆွေးနွေးပွဲကိုနေပြည်တော်မှာရှိတဲ့ MICC2 မှာနိုဝင်ဘာ29နဲ့30နှစ်ရက်ကျင်းပမှာပါဒီဆွေးနွေးပွဲမှာတဘာဝတင်ရန်ဇာတ်နဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနမြန်မာနိုင်ငံအခြေဆိုင်အစိမ်းအောင်စီးပွားရေးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးအဖွဲ့တို့ပူးပေါင်းကျင်းပတာဖြစ်ပြီးသမရဦးထင်ကျော်အဖွဲ့မှစကားပြောကြခဲ့ပါတယ်။ဖွင့်ပွဲအခမ်းအနားကိုပြည်ထောင်စုဝန်ကြီးတွေဖြစ်တဲ့ဦးအောင်ဝင်းဒေါက်တာအောင်သူဦးဖေစင်ထွန်းနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမျိုးအောင်ဒုဝန်ကြီးတွေနိုင်ငံတကာတာဝန်တွေတက်ရောက်ခဲ့ပြီးအစိမ်းအောင်စီးပွားရေးအစိမ်းအောင်ဖွံ့ဖြိုးတိုးတက်ရေးအသင်းမြန်မာကိုယ်စားလှယ်တွေနိုင်ငံတကာအဖွဲ့အစည်းတွေတက်ရောက်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာမတူညီတဲ့ပါဝင်သူတွေဘလို့ပူးပေါင်းဆောင်ရွက်တင်ပြီးကြုံတွေ့လာတဲ့အခက်အခဲတွေကိုဘလို့ဖြေရှင်းမလဲဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့တယ်လို့အခွင့်အလမ်းတွေဖန်တီးနိုင်ဖို့ဆွေးနွေးခဲ့ကြပါတယ်။မြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေလုပ်တဲ့နေရာမှာပတ်ဝန်းကျင်မထိခိုက်တဲ့အစိမ်းအောင်စီးပွားရေးနဲ့လုပ်တဲ့ကြောင်းမူဝါဒတွေလိုအပ်ကြောင်းအမျိုးသားလွတ်တော်နဲ့ပြည်သူလွတ်တော်မှာမူကြမ်းရေးဆွဲနေတယ်လို့ဦးလှမောင်သိန်းကပြောပါတယ်။အစိမ်းအောင်စီးပွားရေးဆိုတာတော့ဒီနေရာမှာတစ်ချက်လေးပြောရှင်။ပတ်ဝန်းကျင်ကိုမထိခိုက်စေတဲ့ပတ်ဝန်းကျင်ထိခိုက်မှုနေဆုံးဖြစ်အောင်လုပ်တဲ့ဖွံ့ဖြိုးမှုလုပ်ငန်းတွေကစီးအောင်အစိမ်းအောင်စီးပွားရေးဒီစီဘောရပါပြင်မလဲကာဗွန်ထုတ်လွှတ်မှုနေတယ်။တန်ဇာတာတို့ကိုရွှေရွှေဒါတာနဲ့ထိထိရောက်အောင်ချ။အဲ့လိုတွေပဲပါလေလုံတိုင်းလုံတိုင်းပါလေ social inclusive လို့ခေါ်တာပေါ့လူတိုင်းပါဝင်ဆောင်ရွက်ရမှာဆိုတော့ဒါကရေရှည်ဖွင့်ထုတ်တယ်။ဒါဒီလုပ်ငန်းတွေကိုဒီမှာဒီအစိမ်းရောစီဘောတယ်။အဲ့ခါကျတော့ကျွန်တော်နိုင်ငံအနေနဲ့အခုလုပ်တဲ့အခါမှာပန်းဝန်းကျန်ကန္တာကိုဘယ်လိုပေါင်းဆက်ဆောင်ရွက်မလဲဆိုတဲ့ဟာပေါ့အဓိကဥတည်တာပေါ့နော်။အဲ့ပေါင်းဆက်ဆောင်ရွက်တဲ့အခါမှာဒီမူပေါင်းတွေဟာလာမူဝါဒတွေနီးလန့်တွေလိုတယ်လေတော့ဒီဟာမရှိဘဲနဲ့လုပ်တဲ့ခါကျတော့ကျွန်တော်တို့လိုတဲ့ဟာတက်ကက်ကိုမရောက်ဘူးဒါမှဒီဟာတွေဘလို့အကောင့်တွေပုံမလဲဆိုတဲ့ခါကျတော့ပါဝင်ပတ်သက်သူတွေအားလုံးပူပေါင်းဆောင်ရွက်ပြည်တွင်းမှာရှိတဲ့ဝန်ကြီးဌာနအသီးသီးပေါ့အလားတူပဲပြည်တွင်းမှာရှိတဲ့ NGO အစိုးရမှုတွေဖွဲ့စည်းတယ်အဲ Civil Society မြို့ပြလူမှုဖွဲ့စည်းတယ်အလားတူပဲတကယ့်ကိုတောင်းတာအထွန်းသက်ပြောပြတယ်ပါတယ် people လေလူတွေပေါင်းလို့လို့ရယ် community ဒေသခံလူတွေပူးပေါင်းပေါင်းလို့လို့ရယ်စီးပွားလုပ်ငန်းရှင်တွေဒီဟာအကုန်လုံးပူးပေါင်းဆောင်တော်တော်လေးပဲတစ်ဖက်မှာကျွန်တော်နိုင်ငံကပါတယ်ဒီနေပညာအကန့်သက်ရှိစွမ်းဆောင်ရကျွန်တော်တို့မှာကြွညံ့မှုတွေအားနေတယ်နေပညာအဟောင်းတွေနဲ့ဆိုမလိုလားအပ်တဲ့ဘေးထွက်ဆိုးကျိုးတွေဖြစ်လာနိုင်ပြီးခင့်မိတဲ့နေပညာတွေအသုံးပြုဖို့လိုတယ်လို့ဒေါက်တာဇော်ဦးကပြောပါတယ်အဓိကတော့ကျွန်တော်တို့ကဒီနောက်ကျနေတဲ့နိုင်ငံတစ်ခုပေါ့နော်နောက်ကျနေတဲ့နိုင်ငံတစ်ခုဟာအမိလိုက်မယ်ဆိုရင်ကျွန်တော်တို့ဤပညာအဟောင်းအနေနဲ့ပဲကျွန်တော်တို့ခုသုံးဆွဲနေတဲ့ဆက်မှုဒီဤပညာနဲ့ပဲလုပ်မယ်ဆိုရင်ခုနပြောတဲ့ဒီမလိုလားတဲ့နော်ဒီထွက်ရလာတဲ့ဖြစ်လာနိုင်တယ်နော်အဲ့တော့ကျွန်တော်တို့ကအရေးကြီးလို့နေတာကဒါကိုပေါ့နော်ကိုမြန်ကြော်သွားတဲ့အခါမှာသူများတွေရဲ့နိုင်ငံတွေရဲ့ဂျုံမီးသားအတွေ့အကြုံတွေနဲ့သင်ခန်းစာတွေကိုလည်းယူယုံနေမှာကပဲနဲ့ကျွန်တော်ဤပညာကိုရယူနေနေရမှာလေပို့ပြီးတော့ခင်မင်းဤပညာပေါ့အထူးသဖြင့်ကျွန်တော်တို့ဒီသဘောပတ်ဝန်းကျင်ကိုမထိခိုက်စေတဲ့သဘောပတ်ဝန်းကျင်နဲ့အရေးမြင့်တွေကိုနော်သုံးဆွဲတဲ့နေရာမှာချူချီတာတာနဲ့သုံးဆွဲနိုင်တဲ့ဤပညာတွေကိုကျွန်တော်တို့ရယူလို့ပါ